ဓမ္မဝိဟာရီဆရာတော်ရှင်ညာနာရေးသားတဲ့ဘုရားစာအုပ်အပိုင်း၈ကာမေတုမိစ္ဆာစာရနှင့်အပ္ပမစရိယအတူတူကာမဂုဏ်မှားယွင်းမှုရှောင်တဲ့ဂရုတမသီလတိတ်ခါမှာဘုရားကဓမ္မစရိယနဲ့ထပ်တူလုပ်ပြီးဟောကြားခဲ့တာတွေ့ရတယ်။ဓမ္မစရိယဆိုတာမြင့်မြတ်သူရဲ့အကျင့်လို့အဓိပ္ပာယ်ရတယ်။ဓမ္မစရိယဟာအပ္ပမစရိယရဲ့စန့်ကျင်ဘက်ပေါ့။အဗ္ဗမစရိယဟာမေထုံရှောင်မှုမဟုတ်အဗ္ဗမစရိယရှောင်မှုကို၈ပါးသီလမှာကာမေတုမိစ္ဆာစာရအစာတိတ်ခါတစ်ခုအဖြစ်ထည့်ထားတယ်။အဲ့ဒီမှာတော့မေထုံရှောင်မှုလို့အဓိပ္ပာယ်သိထားကြတယ်။ဒီအတိအယဆိုရင်ကာမဂုဏ်မှားယွင်းရှောင်ခြင်းမှုဆိုတာမေထုံရှောင်မှုဖြစ်သွားလိမ့်မယ်။ဒီလိုမဖြစ်ထိုက်ဘူး။ဒါကြောင့်အဗ္ဗမစရိယရှောင်မှုဆိုတာမေထုံရှောင်မှုမဟုတ်ဘူး။ကာမဂုဏ်မှားယွင်းခြင်းရှောင်မှုသာဖြစ်တယ်။ဒါကလည်းကာမပိုင်မဟုတ်သူကိုမေထုံမှုပြုခြင်းလို့အဓိပ္ပာယ်ပေါ်ကြတယ်။တရားစကားနဲ့ဆိုရင်သူများသားများမှားခြင်းပေါ့ဒီလိုပဲလူတွေသိနေကြတယ်။ဖះကဒီလောက်ပဲဆိုလိုဟန်ရှိပုံမရဘူး။ကာမဂုဏ်မှားယွင်းမှုယမစရိယကျိုးပြတ်မှုနဲ့ဒန်းတူထားတဲ့အဗ္ဗမစရိယလို့ခေါ်တယ်။ယမနှစ်မျိုးဓမ္မစရိယဟာဓမ္မဆိုးလို့မြန်မာပြည်ခေါ်တဲ့အရာပဲ။ဓမ္မအကျင့်မြင့်မြတ်သူလို့အကျင့်ပေါ့။ဓမ္မဟာနှစ်စားရှိတယ်။လောကီဓမ္မနဲ့လောကုတ္တရာဓမ္မပဲ။နှစ်ဦးလုံးကာမကိုလွန်ကြတယ်။လောကီဓမ္မဟာတာပြီးလွန်တယ်။လောကုတ္တရာဓမ္မကတန်ဘိုးပြက်ပြီးလွန်တယ်။လောကီဓမ္မကမထိဆက်အောင်နေပြီးလွန်တယ်။လောကုတ္တရာဓမ္မကတိဆက်လျက်မညစ်ကအောင်နေပြီးလွန်နေလွန်လာခြင်းတော့ဒီလိုတူတယ်မိထုံရှောင်လာတခုလဲယမစတိယမဟုတ်ယမရီလွန်ကြတဲ့ကာမဂုဏ်ဟာမိထုံထက်အဓိပ္ပာယ်ကျယ်ဝန်းနေဒါကြောင့်ကာမဂုဏ်မှားယွင်းရှောင်မှုတီလာတဲ့ကကာမဂုဏ်ရဲ့အရာဟာလေမိထုံမှုလို့ဆိုလို့မရဘူးဒီထက်ကျယ်ဝန်းနေအစင်းဟာလဲကာမဂုဏ်ပဲအစားစားတာတွေလဲကာမဂုဏ်ပဲအတွေ့မှအထူးအားဖြင့်လိမ်ဆက်ဆံမှုမိထုံမှုအတွေ့မှကာမဂုဏ်မဟုတ်ဘူးအာယုံ၅ပါးကိုကုလိုရင်နဲ့တွေ့ထိမှုတွေဟာကာမဂုဏ်တွေပဲဒါတွေကိုမှားယွင်းကျက်စားတာဟာကာမဂုဏ်မှားယွင်းကျက်စားမှုပဲကာမကျက်စားနှစ်မျိုးမှားယွင်းကျက်စားမှုကိုအဓိပ္ပာယ်နည်းနည်းဖွင့်ရမယ်ကာမဂုဏ်ကျက်စားတာမှားယွင်းကျက်စားနဲ့မမှားမယွင်းကျက်စားနှစ်မျိုးနှစ်စားရှိတယ်စားစရာတွေလည်းကာမဂုဏ်ပဲဝိစရာတွေလည်းကာမဂုဏ်ပဲကြံတဲ့လူအသုံးဆောင်ပစ္စည်းတွေအားလုံးလည်းကာမဂုဏ်တွေပဲအသုံးကိုလုံပြီးအကြိုက်အစွဲအလျောက်ကျက်စားတာဟာမှားယွင်းတဲ့ကျက်စားမှုပဲကာမပိုင်လည်းမိစ္ဆာစာရဖြစ်ဒါကြောင့်ကာမဂုဏ်မှားယွင်းကျက်စားရှောင်မှုဟာကိုယ်ကာမပိုင်မဟုတ်သူကိုမေထုံမှုပြုလို့အဓိပ္ပာယ်ရမှာမဟုတ်ဘူးပစ္စည်းသုံးဆောင်မှုအလုံးမှာအကြောင်းမဲ့သုံးဆောင်မှုဖြုံးတီးမှုတွေဖြစ်လာမယ်လူအပ်တာထက်ပိုပြီးစားတာဝတ်တာသုံးဆောင်တာတွေဟာကာမဂုဏ်မှားယွင်းခြင်းတွေပဲကာမပိုင်ဖို့မှပင်ဖြစ်ပါစေအကြောင်းမဲ့လိမ်ဆက်ဆံမှုဖြစ်ရင်ကာမဂုဏ်မှားယွင်းကျက်စားမှုဖြစ်တယ်ကာမပိုင်မဟုတ်တဲ့သူတွေအပေါ်မှာလိမ်ဆက်ဆံရင်ကတော့ဆက်ဆံရခြင်းအကြောင်းရင်းဖြစ်တဲ့မျိုးပြန့်ပွားမှုမရှိတာအလွန်ထင်ရှားတယ်ဒါကြောင့်ဒါရီယာကာမဂုဏ်မှားယွင်းကျက်စားမှုရဲ့ပါဝင်တာအထူးပြောစရာမရှိအောင်ဖြစ်တယ်။ဒီကာမဂုဏ်မှားယွင်းကျက်စားမှုဟာအနက်အဓိပ္ပာယ်ကျယ်ဝန်းစရာရှိတယ်။ကျယ်လို့မလိုက်နိုင်ရင်အကျိုးနည်းစရာရှိတယ်။ကျယ်တဲ့အတိုင်းလိုက်နိုင်ရင်အကျိုးများမှအတိအချပဲ။ဒီကျူးလွန်မှုအလုံးမှားယွင်းကျက်စားမှုအလုံးကိုပြုလုပ်သူဟာကိုယ်နဲ့ပဲပြုလုပ်ရမယ်။စားတယ်ဝတ်တယ်သုံးဆောင်တယ်ကြည်တယ်နားထောင်တယ်အစရှိတာတွေလည်းကိုယ်နဲ့ပဲလုပ်ရတာဖြစ်တယ်ဒီကိုယ်နဲ့အမှုတွေမှာမှားယွင်းကျက်စားတာတွေဟာကာမဂုဏ်မှားယွင်းကျက်စားတာတွေပဲဘဒုအာယုံ၅ပါးဖြစ်ဖြစ်မှားယွင်းကျက်စားကကာမေတုမိစ္ဆာစာရပဲအလားပါတစ်ခုကိုအပျော်သဘောတက်တက်နဲ့ကြည့်မယ်ဆိုရင်ကာမဂုဏ်မှားယွင်းကျက်စားမှုကလွတ်ဖို့မရှိဘူးအဲ့ဒီအာယုံကိုအပျော်သဘောတက်တက်ဆွဲမြူညှို့ယူလဲဒီလိုပဲတခြင်းဂီတကိုအကြောင်းတစုံတရာမရှိပဲခံစားရဖို့အတွက်နားထောင်တည်ဆူတာလဲအပျော်တက်တက်ပေါ့ဒါဆိုရင်ကာမမိစ္ဆာစာရပဲကိုကမွေးထားတဲ့ကလေးကိုအကြောင်းမရှိပဲနန်းရှုပ်ပွေဖက်တာလဲကာမဂုဏ်မှားယွင်းကျက်စားမှုဖြစ်တယ်
ကလေးရဲ့ကျမ်းမာရေးကိုအနှံ့အငွေ့တိဖို့နန်းနာပွေဖက်တာတွေဟာအဲ့ဒါတွေရဲ့အကြောင်းတွေပဲကံပိုင်လင်မယားလဲဒီတိုင်းပဲကံပိုင်ဖြစ်ပေမဲ့အပြောသဘောတက်တက်နန်းရှုပ်ပွေဖက်ရင်အမှားပဲဒီစုံတစ်ခုကိုတွေ့တိဖို့နန်းရှုပ်ပွေဖက်မှကာမဂုဏ်မှားယွင်းချက်စားမှုမှလွတ်မယ်ကာမဂုဏ်မှားယွင်းချက်စားရှောင်မှုကရုဓမသီလတိခါကိုဖွင့်ခဲ့တာရှည်သွားပြီဖျားယူတဲ့အတိတ်ပဲအတိတ်ကြဖို့နိုင်ဖို့လှုပ်လိုက်တာပဲဖျားကသူများမယားသူများသားသမီးမိထုံပြုမှုကရှောင်ဖို့လို့ဒီတိတ်ခါရဲ့အနက်ကိုဒုံးတိတိပြောဘူးဒါကျူးကလူစင်မမီဖြစ်သူပြောချက်တွေကိုခွင့်လိုက်မှပြောခဲ့တဲ့အတိတ်ပဲတွေထွက်လာတာဖြစ်တယ်ဖျားဟာဒီတိတ်ခါကိုဒီလောက်အနက်ဖွင့်ခဲ့တယ်ဒီတိတ်ခါရဲ့အနက်ဟာတတ်မှုကိုမှုမဟုတ်တဲ့ကိုနဲ့မှားယွင်းမှုအလုံးအကျုံးဝင်နေတယ်ဒီမားရီယာလူတွေကိုလူစင်မမီဖြစ်စေတာလူတိုင်းသိနိုင်တဲ့အမိသားရှိတယ်။ဖုန်စိတ်မစိတ်ပေကရဒါနဲ့ဆက်လို့နည်းနည်းသိအောင်ပြောရမယ်။လူတိုင်းစီမှာဝင်နေတဲ့ဖုန်စိတ်မစိတ်တွေကဘယ်လူဖြစ်တာလို့မသိဘူး။ဘယ်အချိန်ကစဖြစ်တာလို့မသိဘူး။မွေးရပါလို့များတော့ထင်ရတယ်။သဘာဝတရားလို့လက်ခံကြတယ်။ဘဝဆက်ဆက်ကစီးပူးခဲ့တာတွေလို့လည်းပြောကြတဲ့အထီးရှိတယ်။ဒီအကြောင်းတွေကမတိတာကိုညွှန်ပြချက်တွေကြီးဖြစ်တယ်။တက်တည်ပြစရာလည်းမရှိဘူး။ဒါကြောင့်ဒါရီမှုအခိုင်အမာလို့ယူမဖြစ်ဘူး။လူကြီးစီမှာရှိတဲ့ဖုံမစိတ်ဟာတခြားစိတ်ဖြစ်တဲ့ကြောက်စိတ်မတ်စိတ်အစွဲတွေအတိုင်းပါပဲ။အာယုန်တန်မိုးမှန်မတိစဉ်ကအာယုန်အပေါ်သဘောထားတွေမိ။တိတ်ငယ်ရွယ်စဉ်ကကိုယ်စီထိန်ဟပ်လာတဲ့အာယုန်တွေကိုမခွဲခြမ်းတတ်ဘူး။ကြောက်ချင်ရင်လည်းကြောက်တယ်မတ်စရာဆိုမတ်တယ်ဘယ်လောက်ကြောက်တဲ့မတ်တင်တယ်လို့တန်ဖို့မသိဘူးဒီတော့အဲ့ဒီစိတ်ကြီးကမြုပ်သွားတယ်မတ်တာနဲ့ကြောက်တာပဲကြံခဲ့ကြောက်ဖို့မတ်ဖို့ဖြစ်တဲ့စိတ်ဖြစ်ပေါ်ပုံတွေအလုံးကမိပြောက်သွားတယ်ဒါကိုပရိစ္ဆသဘုတ်ပတ်စိတ်ပြောရတယ်ဒီတော့ဒီကြောက်စရာမတ်စရာဟာတကယ်ဟုတ်ရဲ့လားလို့ပြန်စစ်လို့မရဘူးအစွဲဖြစ်သွားတယ်ဒီအစွဲရာမိကြည့်ကြောက်တဲ့လူကကြောက်တယ်တချို့ကမိကွက်ကြောက်တယ်ဒါတွေကြောက်စရာလားဒါပေမဲ့မကြောက်အောင်ဖြောက်မရဘူးဒီလိုကြောက်ကြသူတွေဒုနဲ့ဒေးပဲဒီလိုမတ်ကြသူတွေလည်းအတူတူပဲရှိတယ်။ဘာကြောင့်မတ်ရတာမတ်ရတယ်ဆိုတာမသိပဲမတ်တာကိုဖြောက်မရရင်အစွဲကြောင့်ပဲ။ဒီအစွဲဟာသူတို့မသိနိုးနားအရွယ်ကဖြစ်ခဲ့တာတွေပဲ။ဒီတော့လူတွေမှာရှိတဲ့ပုံစိတ်မစိတ်တွေဟာသူတို့ငယ်စဉ်ကသူတို့ပတ်ဝန်းကျင်ရဲ့ပြုမှားမှုတန်ချက်တွေပဲ။ကလေးဘဝအသင်ခံရသူတို့ငယ်စဉ်ကဘာမှမသိတတ်ကြဘူး။ဒါပေမဲ့ပဝင်းကျင်ကမ္မဘလူပူးနေတဲ့သူတွေကသူတို့အပေါ်ကာမဂုဏ်အကျင့်မှားတွေကျင့်ကြံဆက်ဆံကြတယ်။ကြားကလေးငယ်ကိုကြားနေရမှာတည်စီပြီးကာမဂုဏ်အကျင့်မှားတာလည်းလုပ်ကြမယ်။မကလေးငယ်ကိုမနေရမှာတည်စီပြီးကျင့်မှားတာလည်းရှိမယ်။ဒါကတော့အများပြားပေါ့။ဒီလိုမဟုတ်ပဲအ ਨੇ ပါလည်းရှိတယ်။ကြားကလေးကိုမနေရမှာထားပြီးမကလေးကိုကြားနေရမှာထားကာမဂုဏ်ဖြစ်စားတာလည်းလုပ်ကြမယ်။ကလေးတွေဟာသူတို့အတုံးချသူတွေကလင်ရှက်ခံစားရသလိုသူတို့စီကူးပြီးသူတို့လည်းလင်ရှက်ခံစားကြတယ်။လုံးရမကြံဖြစ်ရကြံဒီအကြောင်းတွေကိုသိတဲ့အရွယ်မှာပြန်မပေါ်နိုင်ဘူးခံစားမှုကတော့ဆွဲကြံခဲ့တယ်။ဒါကြောင့်ကိုယ်တိုင်းလှုပ်ရှားတတ်တဲ့အခါကြားမကလေးတွေဟာကြားမစိတ်တွေပေါ်လာတာပေါ့။တခါမှလူဆက်ဆံခံရတဲ့ကြားကလေးတွေဟာကိုယ်တိုင်းလှုပ်ရှားနိုင်တဲ့အခါမှာကြားစိတ်ပေါ်ရမယ့်အစားမစိတ်ပဲပေါ်လာ။ကြားရထားပြီးခံစားရတဲ့မကလေးတွေဟာရွေရောက်တဲ့အခါမစိတ်မပေါ်ဘူးကြားစိတ်ပဲပေါ်လာ။ရေဘူးရဖို့မစိတ်ဟာအစွဲကလာ။ယောက်ျားဖြစ်ပြီးမိန်းမစိတ်ဖြစ်နေသူမိန်းမရှာနဲ့မိန်းမဖြစ်ပြီးယောက်ျားစိတ်ဖြစ်နေသူယောက်ျားရင်းအထင်ရှားရှိတယ်။သူတို့ဟာရုပ်တက်တွေချုပ်တဲ့ဖောက်ပြန်လို့မဟုတ်ဘူးအစွဲကြောင့်ဖြစ်နေရတာကြားဖြစ်တဲ့အတိုင်းကြားစိတ်နဲ့မဖြစ်တဲ့အတိုင်းမစိတ်ဓာရီဖြစ်တာဟာလေရုပ်ဖြစ်ပေါ်လာလို့လူလူတွေယူကြတယ်ရုပ်ပြည့်စုံလာလျက်ဒီစိတ်တွေမရှိသူတချို့နဲ့ရှိအောင်လုပ်နိုင်သူတချို့ရှိတာကိုကြည့်ရင်ရုပ်ပြည့်စုံမှုနဲ့မဆိုင်တာကိုသိနိုင်ဒီတော့ဖို့စိတ်မစိတ်ဟာအတဲ့ပဲရှိရှိလွဲချော်ပြီးပဲရှိရှိအားလုံးအစွဲကြောင့်ဖြစ်တာတွေ့ရမယ်ဖူမစိတ်ကပေးတဲ့ဒုက္ခဟာတဘာဝမဟုတ်ဝိဘာဝကြောင့်ဖူစိတ်မစိတ်ဟာလူကိုအလွန်ဒုက္ခပေးတာကိုလူတိုင်းသိကြတယ်ဒီထဲမှာအဖူကမစိတ်ပေါ်အမကဖူစိတ်ပေါ်ဒီသူတွေရဲ့ဒုက္ခကတော့ပြောမကုန်အောင်ပဲ
ီဒုက္ခတွေကလူတွေရဲ့တဘာဝပစ္စည်းမဟုတ်ဘူးကာမဂုဏ်မှားယွင်းကျင့်တာကြောင့်ရရှိတာပြီးဖြစ်တယ်မိစ္ဆာစာရရှောင်ခြင်းမှဒါကြောင့်ကလေးတွေကြာကြာမှမှဘယ်သူမဆိုကဘယ်သူမဆိုကဖြစ်ဖြစ်ဘယ်အရာမှထားပြီးဖြစ်ဖြစ်ဖောက်ပြန်တဲ့စိတ်တည်းနဲ့ခံစားမှုယူပြီးပြေဖက်တာနန်းဆုတ်တာချီမတာကိုယ်လေးအင်္ဂါနဲ့တုတ်တိပွတ်တိုက်တာအဆုတ်ခိုင်းတာအရက်ခိုင်းတာဆဆရီရှောင်ရှားတင်ကြတယ်။ဒီစိတ်နဲ့မျက်လုံးချင်းစုံကြည့်တာမျိုးမျက်စိမိတ်တာမျိုးခေါင်းငိမ့်တာမျိုးမလုံးမိကြဘူးတတိထားတင်ကြတယ်။ဒီကျူးလွန်မှုရဲ့ဆုံးရှုံးနေတဲ့အတိုင်းအဲ့ဒါဟာကြီးမားလွန်းတဲ့လောကကိုညစ်ထေးစေတယ်။ဒီသီလအခွင့်ကဖျားပုံပေါ်လေ။ဒီတိတ်ခါရဲ့အနက်ဟာလူမှုမလွန်ဘူးညပြပြီမဲ့ပြက်သားရှင်းလင်းတယ်ဒီဖွင့်မျိုးကိုဘယ်သူမှမဖွင့်မိမယ်လူတိုင်းနားလည်စေနိုင်တဲ့အတွက်လူတိုင်းထောက်ခံရမှာဖြစ်တယ်။ဖရာရဲ့အဖွင့်ဟာဖရာရဲ့ရုပ်လွာကိုတစိတ်တည်းသာရှုမြင်ရချက်ပဲဖြစ်တယ်။ဒီအဖွင့်အရာတွေ့မြင်ရတဲ့ဖရာရဲ့ရုပ်လွာဟာတန့်ရှင်းနေနဲ့နေနေတိကျတယ်ဆိုတာတွေ့လို့ရှိတယ်။ချွေရင်းပြောတိုင်းတီလာမပြက်။ဂရုဓမတီလာမလင်ရတိခါပုံမှာယူရမယ်မလင်ရမယ်မလင်ရပုံကိုဖရာဘယ်လိုဖွင့်နေလို့ကြည့်ရစကားမမှန်မှုအလုံးကိုရှောင်ရှားခြင်းလို့ဒီတိတ်ခါဖို့အရာယူရမယ့်ပုံမရှိဘူး။ဖျားဟာဝီနည်းပညာချက်မှာမမှန်စကားကိုအမျိုးအစားနှစ်ခုခွဲခြားပြီးပြည့်ညက်တာရှိတယ်။ကိုဘဝနဲ့ဆက်ပြီးပြောတဲ့မမှန်စကားနဲ့ကိုဘဝမဟုတ်တဲ့အရာကိုပြောတဲ့မမှန်စကားတွေပဲ။ချွတ်ရင်းစကားနှစ်မျိုးပြ။ကိုမှမရှိပဲရှိတယ်ပြောတာမျိုးကိုမှမဖြစ်ပဲဖြစ်တယ်ပြောတာမျိုးကိုမတည်ပဲတည်တယ်ပြောတာမျိုးဒါတွေဟာကိုဘဝနဲ့ဆက်ပြီးပြောတဲ့မမှန်စကားတွေပဲတခြားမမှန်စကားတွေကတော့ကိုဘဝနဲ့မဆက်တာမျိုးပေါ့ချိုတဲ့အစာကိုမချိုဘူးနီးတဲ့အရာကိုမနီးဘူးကြီးတဲ့အရာကိုမကြီးဘူးရှိတဲ့အရာဖြစ်တဲ့အရာကိုမရှိဘူးမဖြစ်ဘူးအစရှိတဲ့ကိုဘဝနဲ့မပတ်သက်တဲ့နေရာတွေမှာပြောဆိုချက်တွေဟာမမှန်တဲ့စကားတွေပဲဒါရီယာကုဘဝမဟုတ်တဲ့အရာတွေကိုပြောတဲ့မမှန်စကားတွေပဲဘဝလိမ်မတီလာပြက်ဒီမမှန်တဲ့စကားနှမျိုးဟာလိမ်နာတွေပဲဒီတိတ်ခါပုံမှာဒီနှလိမ်လုံးရဖို့မရှိဘူးရှေ့တလိမ်ပဲယူရဖို့ရှိနောက်တလိမ်ဟာဒီတိတ်ခါဖို့အရာအကျုံးမဝင်တော့ဘူးနောက်လိမ်နည်းမျိုးနဲ့လိမ်လို့မလိမ်ရဆိုတဲ့ဂရုဓမ္မတီလာမပြက်ဘူးလို့ဆိုလို့တယ်ဖျားဟာဒုတိယလိမ်မှုကိုအပြစ်နည်းနည်းပဲပြင်ညက်တယ်။တိရွက်ကလေးတရွက်ကူးယူလို့ရတဲ့အပြစ်လောက်ပဲပြင်ညက်တယ်။ပထမလိမ်မှုကိုတော့အဆုံးစွန်အပြစ်ကြီးအဖြစ်ပြင်ညက်ထားတယ်။စတုဒ္ဒပါရာဇိကတိတ်ခါပုတ်ဟာဘဝလိမ်မှုရဲ့အပြစ်ပြတဲ့ပြင်ညက်ချက်ပဲ။ဒါကြောင့်ဒါပဲမလင်ရဂရုဓမ္မတိလအရာယူစရာဖြစ်တယ်ဆိုတာထင်ရှားတယ်။ဓာတ်တပ်ပူပြီးယူစရာရှိရင်အဲ့ဒါတွေကိုလည်းဒီလိုအပြစ်ကြီးကြီးပဲပြင်ညက်ရမယ်အပြစ်သေးသေးပဲပြင်ညက်တာထောက်ပြီးဓာတ်တပ်ပူယူစရာမရှိတာသိရတယ်ဒါကြောင့်လိန်နာနဲ့ဆက်ပြီးအပြိုအပြောင်တောင်မပြောဝန်းရမလို့သိနေတာတွေကိုကြော်ရွားရမယ်ကိုမှရှိနေတဲ့ပစ္စည်းတူလာတောင်းတဲ့အခါမပေးနိုင်လို့မရှိဘူးပြောတာလဲလိန်နာလို့ဒီတီလာမှာယူဖို့မဟုတ်ဘူးကိုရောင်းတဲ့ပစ္စည်းအမြတ်ရအောင်ပို့ပြောထားတဲ့ဈေးကိုအရင်အတိုင်းဈေးပါပဲလို့ပြောတာလေဒီတီလာမှာလိန်နာမမြောက်ဘူးဒီလိုမျိုးတွေကိုအများပြားသိရမယ်ဒါတွေလည်းအမှန်ကချွတ်ရင်းနာပြီးဖြစ်လို့လိန်နာပြီးပါပဲဒါပေမဲ့ဒီတီလာအရာမှာတော့လိန်နာလို့မပြောပါတော့တဲ့အဝေါ်ဟာရိကလိန်နာပြီးပေါ့ဒီလိန်နာတွေဟာလူအစည်းယုံကိုမချောက်ချားစေပါဘူးလိန်နာမပါလိန်နာမချောဘူတာမပါလိန်နာမချောလို့တောင်မြန်မာမှာစကားပုံရှိတယ်လင်္ကာဆိုတာပါဠိစကားအလင်္ကာပဲမြန်မာလူအစဉ်တစားအဖြစ်ရောက်တယ်လို့ဆိုလိုပုံရှိတယ်ဒါမှမဟုတ်စကားအစဉ်တစားတွေထဲမှာလိမ်မှုပါရတယ်မပါရင်စကားအစဉ်တစားမချောဘူးပေါ့ဒါပေလောက်ဟုတ်ကလေးစစ်စစ်ကြည့်မှသိမယ်လင်္ကာချောအောင်လိမ်နာဖြစ်စေခြင်းပုံမရတချို့ကတော့ဒီလိုမဖြစ်စေခြင်းဘူးနဲ့တူတယ်ငုကားမပါမဟုတ်ဘူးမှုတမပါလင်္ကာမချောဖြစ်တယ်ပြောတယ်အဲ့ဒါကအထက်အညာမုံရအရက်စီကကြံပြောတဲ့စကားလို့ကြားဘူးတယ်မှုတဆိုတာနားရှာကိုယ်တို့နဲ့အာယုံတွေပေါင်းစုံမှုရဲ့နာမည်ပဲအတွေ့လို့အဓိပ္ပာယ်ရတယ်အဲ့ဒီအတွေ့မပါရင်လင်္ကာမချောဘူးဆိုတယ်လို့ဖြစ်တယ်
အတွေ့အရာကိုအဲ့ဒီလိုမကောက်ဘဲကိုယ်တိုင်အာယုံတွေကိုတွေ့ဘူးမှလင်ဟာချောမယ်ဆိုရင်တော့ရေးတိတိရှိတယ်လို့ပေါ့ဒါပေမဲ့အတွေ့ဆိုတာအဲ့ဒီလိုမကြဘူးဒါကြောင့်သူတို့ပြောတာကက်ကက်တက်တက်ကြံထားတာပဲဖြစ်တယ်မူသားမပါလင်ဟာမချောတာပဲအမှန်ဖြစ်เสียရှိစကားအဖွဲ့အနှဲ့ပညာရှင်တွေမှအတိအကျသိကြမယ်အစင်တစားစကားတွေဟာအမှန်တွေလားအလွဲတွေလားအမှန်တွေမဟုတ်ရင်တော့အလွဲတွေပဲလွဲတွေဖြစ်ရင်တော့မူသားတွေပဲမူသားဟာလိင်နာပဲမူသားနဲ့လင်ငါမှုပြုထားတဲ့ပုံစံအလင်ငါအစင်တစားစကားတစ်ခုနည်းနည်းကြည့်ရအောင်ဣလိတာကိုထွေးအံနေဆိုတဲ့စကားမျိုးရှိတယ်ဒီစကားဟာတစားစင်ထားတဲ့စကားပဲဣလိတာဟာယုတ်ပစ္စည်းမဟုတ်ဘူးဒါကြောင့်အည်လည်းမဟုတ်ဘူးအဖက်လည်းမဟုတ်ဘူးလေလည်းမဟုတ်ဘူးထွေးတဲ့အံနေဆိုတာအည်ဆလာတွေမှလုံလို့ရတယ်အဲ့ဒီလုံလို့ရတဲ့အရေးစတာတွေနဲ့ထွေးလို့အံလို့မရတဲ့ကိလေသာကိုတင်စားပြီးကိလေသာတွေထွေးအံနေပြောတာပဲထွေးအံမရတာတွေကိုထွေးအံနေပြောတာဟာမှန်သလားဒီမိကုန်းဘယ်လိုဖြေမလဲမှန်နေဖြေဖို့မရတန်ရဘူးဒီလိုဖြေရင်ဒါဟာအလွဲတွေပဲလွဲတာမူသားပဲမူသားဟာလိင်နာရဲ့နာမည်ပဲဒီအလင်နာဟာတိလပြက်သလားဒါကိုလိင်နာလို့ဘယ်သူကမှမမှတ်ယူဘူးဘသူကမှမမှန်ဘူးလို့လည်းအပြစ်မတင်ဘူးဒါကလူလူထိခိုက်စေတာမှမဟုတ်ပဲဒါကြောင့်အပြစ်မတင်တာအပြစ်မတင်ရုံမကဂုံအောင်တင်ပေးကြရတယ်အံလို့မရတဲ့ကိလေသာကိုအံလို့ရတဲ့ပစ္စည်းလိုလိုပြောလိုက်တော့အသည့်ထဲမှာရှင်းသွားတာပဲစကားကကောင်းလိုက်တာဒီလိုဂုံပြူရတာဖြစ်တယ်လိင်နာတိုင်းမကောင်းတာမဟုတ်ဒီစကားတွေအရလိင်နာဟာမကောင်းတာကြီးမဟုတ်ဘူးလို့ဆိုလို့တယ်မကောင်းတဲ့လိင်နာရှိတယ်လို့မကောင်းတာမဟုတ်တဲ့လိင်နာလည်းရှိတယ်လို့ဆိုရရောက်တာပေါ့ဒီတော့မကောင်းတဲ့လိင်နာကိုကွဲကွဲပြားပြားသိမှဖြစ်တယ်ဒါမှဂရုတမတိလာကတားတဲ့လိင်နာကိုသိတယ်လိင်နာဟာအားနည်းသူလက်နက်လိင်နာကိုဖះကတော်တော်အပြစ်ကြီးတဲ့အရာလို့သတ်မှတ်တာတွေ့ရတယ်တနေ့တော့ကောတံမီပြည်ကအကြောင်းတကြောင်းမှာကိုရင်ရာဟုလာကဖះအူခြေစည်းပေးနေတယ်။ရာဟုလာဆိုတာဖះရဲ့ဖះမဖြစ်ခင်ကရာခဲ့တဲ့တူရဲတော်သားပဲ။ဖះဖြစ်ပြီးနောက်ရာဟုလာကလေး၈နှစ်၉နှစ်အရွယ်မှာကိုရင်ဝတ်ပြီးတာခံရတယ်။ကလေးတွေဟာလောကကြီးနဲ့ရင်ဆိုင်ရတာဟာဝင်လင်းကြတယ်။တက်ရှိတက်မဲ့အားလုံးကဖြီးစည်းတာကိုကလေးတွေမလွန်ဆန်နိုင်ကြဘူး။ဒါကြောင့်ကလေးတွေဟာဖြီးစည်းခံရမှုကိုလွှဲဖို့အတွက်လိင်နာကိုမလွှဲမသွေသုံးရတယ်။လိင်နာဟာအားပြော့တဲ့သူရဲ့လက်နက်ပဲ။ရာဟုလာလဲလေ။ရာဟုလာလဲလိင်ငယ်လို့သတင်းကြီးနေပုံရတယ်။ဖះကဒီအကြောင်းကိုပြောဖို့ခြေဆေးနေစိတ်ကူးလိုက်တယ်။ခြေဆေးပြီးတဲ့အခါရာဟုလာကိုခြေဆေးအင်တုံမှောက်လိုက်ဖို့ဖះကပြောတယ်။ရာဟုလာကလည်းလိုက်လို့တယ်ဖះကထပ်ပြောပြန်တယ်။မှောက်ပြီးတဲ့ခြေဆေးအိမ်လုံးကိုပြန်လှန်လိုက်လို့ပဲ။ရာဟုလာလည်းခြေဆေးအိမ်လုံးကိုပြန်လှန်လိုက်တယ်။အိမ်လုံးကိုကြည့်ပြီးဖះကပြောတယ်။ကြည်စမ်းရာဟုလာမှောက်ပြီးပြန်လှန်တဲ့အိမ်လုံးလေးမှာရေရှိသေးသလားလို့မေးတယ်။မရှိတော့ဘူးလို့ရာဟုလာကဖြေတယ်။ဒါခိုင်းနိုင်စရာပဲလို့ဖះကပြောတယ်။ဘာနဲ့ခိုင်းနိုင်ရမလဲ။လိင်နာနဲ့ခိုင်းနိုင်တယ်လင်နာဟာမှောက်ထားတဲ့အိုးခွက်လှန်ပြတဲ့အခါမှာလုံးဝရေလက်ကျန်မရှိတယ်လို့လိန်တဲ့သူစီမှာလည်းကောင်းမှုလက်ကျန်လုံးဝမရှိတော့ဘူးလို့ပြောတယ်။မကောင်းမှုလိန်နာအဲ့ဒီမကောင်းမှုလုပ်တာပဲ။ဖះဟာလိန်နာကိုမကောင်းမှုအလုံးလေးမှာအကြီးဆုံးလို့သတ်မှတ်ပုံရတယ်။လူတယောက်ဟာမကောင်းမှုအများပြားကိုလုပ်နေပေမဲ့အဲ့ဒီလုပ်တာကိုမလိန်သေးဘူးဆိုရင်မကောင်းမှုအလုံးကိုမလုပ်သေးဘူးသတ်မှတ်ရမယ်လို့ဆိုတယ်။ဒါကိုဥပမာပြပြောတယ်စစ်တိုက်တဲ့မင်းဟာမင်းစီစင်ကိုစီးပြီးတိုက်တယ်ရန်သူကိုမင်းစီစင်ကနင်းနာချီတာထိုးတာတွေနဲ့တိုက်ခိုက်နေတယ်ဒီလိုဖြစ်ပေမဲ့ဒီစင်ကိုတကယ်မတိုက်သေးဘူးမှတ်ရမယ်လို့ဆိုတယ်စင်နှမောင်းနဲ့ဝှေ့ရန်ချိုးခဲ့ရန်သူကိုတိုက်ခိုက်မှဒီစင်ဟာရန်သူကိုတကယ်တိုက်တာဖြစ်တယ်စင်နမောင်းအလုံးလုတ်တာဟာလိန်မှုလုတ်တာလိုပဲလိန်ပြီဆိုရင်လူဟာမကောင်းမှုတွေအကုန်လုပ်ပြီဒီလိုတတ်မှတ်ရမယ်လို့ဟောပြောထားတယ်။ဒါရီကြည့်ရင်အချက်နှစ်ချက်သိရတယ်။၁လိန်နာရဲ့နတ်နည်းပုံ၂လိန်နာဟာဘယ်လိုလုတ်တာရဲ့အမည်ဖြစ်တယ်ဆိုတာပါပဲ။
不他妈这个羡慕不如，独立而且是妹妹信仰的。林娜也很厉害，把我捧哪的。林娜啊，古表哥的木工屋里呢，设备捧人老大的，苦的老老多啊，木苦不老表妹，得的老老多啊，木得不老表妹，木灭的老老多啊，木老不老表妹，大瑞啊，木工的老的捧人大的。李鹏兰母啊，丽娜呗，李丽娜哈，不玩那色色的丽母片的。不话说了，过路那老农舅母的也难买呗，他有甘露来表妹，邓卡拉露来表妹，不话露来表妹。你妈露母苗的母尾巴，他那色比母后母还表然哈，不玩那色的丽娜呗。李丽娜牛嘛，格路的嘛也丽娜苗呗。没丽母露来奶。林娜有快家比培养个那啥路开嘞，比如我们林娜无数的格鲁德玛蒂拉哈，路们来难呢，时间么好多，路来难来过的时间撇大对呀，路们来难来呢，时间我来难看伊，路里哈一撇大尾撇比，走路过走路，因为伊谁的啥撇，也是一家无事的，我们那分路培养宝嘞。培养哈，格鲁德玛蒂拉，我们也得看业务，不话阿林好大哩，没把握是业务。那就明，第二礼拜对呀的，大瑞啊，培养又对嘛嘞，天黑包轮你嘞。培养又对我第二礼拜好着呢，第六铺面柜洗嘞。第一第二上第二，格鲁德玛蒂拉，突然没来呀，得看不困呢，培养也又抓我几家没。第一第一到三五上进也没路，他们家的地得卡不过哪里他家？啊，估计是俺们属于木也是话东水木上也没路就俺里面。第一第一也那边哈，估计嘛接了比广西那边一个比瑞来办没，突然没来呀，恁没给。当然木上嘛地得卡不比我没路地里家的。西瓦的马兵西叫也啥啥的把人地对卡布没变啊，没到东的地西啊没路没有家的。当然你说偏的路带路的天没家的，偏个都得养皮的，没个人家的啥嘛，他有包包里面当面发表他了没事的。突然没来呀，不偏的不他，这厂里啊人嘛的第一第一没讲别发表这贴贴文文没事的。第一第二到三的木油间呢，色的偏也偏也对了，是的。第六木油是话宝马培养也得过他哈，这个你把他一他妈的定你的路后苦没事的。但我傻傻巴巴套他养的皮大我这样没。你那个了为你的卡宝马培养啊，第一第二没到雅路偏也吃呗。第一卡宝哈阿伯的姑奶奶阿伯丈夫奶奶为是的白马爸的。第一第一咕噜的呢阿爸牛婆。突然没来呀阿爹经验为你阿爹经过。第一第一到的阿爹哈第老辈阿爹系列路第一卡布嘎得得看你。这个阿爹哈第一步的属于为你嘛第六要报变脸部交心。第二别的哈属于为你个要路不下午。第二别的哈不好打了为你嘛离他那里去的。第六第一第一到前五格鲁德玛蒂拉嘛第卡这库一片压他了一片第几的一路第二边但你也无事的。第一第一那些还没多大面的。为你第卡嘛变得大哈第一第一到一二里也还好把这阿伯等那路去的。大几年第一第一哈也还那么等你有路大面的天下的。第卡不把你个把你个第一第一想路不好，格鲁德玛蒂拉马罗第一第一道歉啊，想也没路不好乎。都对卡布巴里个第一第一股没了的尼亚技巧啊，羡慕见嘛，想见也没苏拉姆特别细。杜拉米拉亚巴纳，杜拉米拉亚巴纳维拉姆尼路不好乎。杜拉米拉亚尼萨巴马达塔纳维拉姆尼路撇的，伊巴里那股哈特别没读乎。朱迪亚巴利亚第一第一母业沙乌没有人尼亚即是母业嘛小美苏拉米特别细的高不高没啊母业路就嘛第六第一卡布特别哈第一第一母业是话没到东亚乌路特别没亚哦没有人其他人没到东亚乌路特别亚的
ဒါကြောင့်ဒီတိခါဘုအနက်ကိုလွန်ပြီးမယူတင်ကြဘူးလွန်ယူတော့မလိုက်နာနိုင်တာဖြစ်သွားတယ်စိတ်မိတ်လိုက်နာတော့လူလောကမှာလူစင်မမီပဲလူတင်ွယ်ကြီးဖြစ်နိုင်တယ်ပမာဒဌာနဟာသူရာမေရယရဲ့ဝိတေတာမဟုတ်မြစ္ဆာရဲ့ဝိတေတာဝိတေတနာဖြစ်တယ် ပမာဒဌာနဆိုတာမတောက်ရရဲ့အနက်မဟုတ်ဘူးတောက်တဲ့အတိုင်းထွာရဲ့အနက်ဖြစ်တယ်အဲ့ဒါကိုမူရစေဝါရဲ့ဝိတေသနလို့လို့ပြီးအဓိပ္ပာယ်ပြန်ကြတယ်ပမာဒဌာနမေယောခြင်းအကြောင်းပေါ်တေတေဟာမေယောခြင်းအကြောင်းဖြစ်တယ်ဒီလိုယူဆကြတယ်မေယောခြင်းအကြောင်းမဖြစ်တဲ့သူရာမေရယလို့ရှိသေးလို့လားဒါကြောင့်ပမာဒဌာနဟာသူရာမေရယရဲ့ဝိတေသနမဟုတ်ဘူး သူရာမေရယရဲ့ရင်မှုမြစ္ဆာရဲ့အတိုင်းသာပြတ်ချက်တာဖြစ်တယ်ရင်မှုမြစ္ဆာနှစ်မျိုးသူရာမေရယဟာရင်မှုမိဝဲတဲ့အခါပမာဒဌာနရောက်အောင်ရင်မှုမိဝဲလို့လည်းရတယ်မရောက်အောင်ရင်မှုမိဝဲလို့လည်းရတယ်အတိုင်းထွာရှိရှိရင်မှုတောက်သုံးရင်ပမာဒဌာနမရောက်ဘူးလက်လို့စပဲရင်မှုတောက်သုံးရင်ပမာဒဌာနဖြစ်မယ်မျက်မှောက်ခေအယက်သမားစေသမားတွေကိုကြည့်ရင်သိနိုင် သူတို့ဟာအတိုင်းထွာရှိရှိရင်မှုတောက်သုံးရင်ဘာမှမမှားဘူးငကုန်တိုင်းပဲအပြောဆိုလဲမမှားဘူးအပြုမှုလဲမမှားဘူးနေထိုင်လဲမမှားဘူးလုံအောင်ရင်မှုတောက်သုံးရင်မေ့လျော့တဲ့နေရာရောက်သွားတယ်လုံးလုံးလူမမ်းမသိတဲ့အချိန်လဲမေ့လျော့ခြင်းမေ့လျော့မယ်အရှက်အကြောင်းမရှိတဲ့အချိန်လဲမေ့လျော့ခြင်းမေ့လျော့မယ်ဒါတွေထင်ရှားတွေ့နိုင်တယ်အမေလျော့ခံတရားအရာ ဒီနေရာမှာမိရောတဲ့နေရာဆိုတာကဘာကိုမိရောတာလဲအဓိကကတော့ကောင်းမှုတွေကိုမိရောတာပေါ့ကိုစောင့်သိန်းထားတဲ့သီလသမာဓိတွေကိုမိရောတာပေါ့တေတေရဲ့ဟာလွန်ရင်မိတာထင်ရှားပဲဒီလိုမိတာကသာဆိုလို့ဒါလည်းထင်ရှားပါတယ်ဒီလိုမိရောတဲ့အရာအတိရင်မှုတောက်သုံးမှုကရှောင်းတာဂရုတမသီလသိက္ခာပြည့်တာပဲရင်မှုတောက်သုံးမှုကိုလုံးလုံးမလုပ်ပဲရှောင်းမှဂရုတမသီလသိက္ခာပြည့်မှာမဟုတ်ဘူး တောက်သုံးခြင်းမူလို့တီလမပြတ်ပုံတောက်သုံးခြင်းမူခြင်းမူလို့တီလမပြတ်ပုံဝိထုဘုရားလက်ထက်ကဘုရားကိုစီးကပ်တဲ့တခါတယောက်ရှိတယ်ဘုရားကိုလေးလေးနက်နက်စီးကပ်တယ်သူကကောက်ပြီးလို့ပြီကဖြစ်တယ်အရက်သေးစားကိုသူတော်တော်ကြိုက်တယ်မပြတ်အောင်တောက်သုံးတယ်သူနဲ့ဆက်ပြီးဘုရားထံလူတွေကဒီအကြောင်းပြောကြတယ်ဒီလူဟာဘုရားစီးကပ်မှုမြောက်ပါမလားလို့ပေါ့ဘုရားကစီးကပ်မှုမပြတ်ဘူးလို့ပဲမိန့်ကြားခဲ့ ဒီလူဟာတရဏဂုံတည်တယ်ပေါ့အမှုသမားလည်းတရဏဂုံတည်တယ်ဆိုတာဒီစကားကတတ်တည်တယ်တရဏဂုံတည်သူတဲ့ဖရာမတည်သူမပါတရဏဂုံတည်တယ်ဆိုတာမပေါ့မပေါ့ဘူးလေးနဲ့တဲ့အတိုင်းထွာအပြည့်ရှိတယ်သောတာပန်ရိယာဟာတရဏဂုံတည်သူရဲ့အမိပဲအခုခေတ်တရဏဂုံတည်တယ်ဆိုတာတွင်လည်းကြည့်လို့တော့မရဘူးအခုခေတ်လည်းဖရာတရားတန်ခါစီးကပ်သူတွေရှိတယ် ဒါရီလဲတရဏဂုံတည်သူလေးလို့ပြောရတယ်သူတို့လဲအရိယာတွေလားပြောเสียရှိတယ်ဒီလိုတော့မဟုတ်ဘူးလို့ပြောရမှာပဲသူတို့ကမိဘဖလာစီကတ်သူတွေဖြစ်တဲ့အတိတ်တွေကဖရာတရားတန်ခါကိုကိုယ်တိုင်မသိပဲမိဘစီကတ်လို့လိုက်စီကတ်နေတာလို့ဆိုလိုတယ်ယရနာသုံးပါးတောင်းဝန်ထမ်းတာနဲ့ယရနာသုံးပါးတည်သူမဟုတ်ဖရာရဲ့တတ်တော်မူသောစင်တုတော်ဇီရီတော်တွေကိုသူတို့ကိုယ်တိုင်ဖူးတွေ့ဘူးကြတယ်မဟုတ်လား ဖျားဟောကြားတဲ့တရားဓမ္မတွေကိုနည်းများမစွာကိုယ်တိုင်ရွတ်ဖတ်ဘူးနာကြားဘူးဆွေးနွေးဘူးကြင့်ကြံဘူးကြတယ်မဟုတ်လားဖျားတဲ့တဲ့တာဝကတန်ခါတွေကိုစွန့်တင်ငန်းကြောင်းစေးပစ္စည်းတွေနဲ့ပြုစုပြီးကိုယ်တိုင်ယူသေးကျိုးနွန်ဆက်ဆံဘူးကြတယ်မဟုတ်လားတရဏဂုံစောက်တည်ပြီးအမှားပြုကြမြားဒါရီဟာအမှန်ပဲဒါပေမဲ့ဒီသူတွေဟာတရားသိတဲ့ပုံမရှိကြဘူး မြန်မာတွေလည်းအပြည့်လက်ခံထားကြတယ်အတွေးမာတွေလည်းဒီလိုပဲအမှားနဲ့သုံးသက်ထားတဲ့အလေးတွေအကျင့်တွေလည်းအပြည့်လုံနေကြတယ်ဖြစ်ပေါ်နေတဲ့ကောင်းကျိုးဆိုးဖြစ်တွေရဲ့ဖန်ကြီးရှင်ဟာနတ်တွေဖြစ်တယ်လို့ပြောတယ်လက်ခံတယ်ဓာတ်တွေလို့ပြောတယ်လက်ခံတယ်နတ်ခတ်တွေလို့ပြောတယ်လက်ခံတယ်ဘာသာဘာဝအလေးရောက်ဖြစ်ချင်တယ်လို့ဖြစ်နေတာလို့ပြောတယ်လက်ခံတယ် အိမ်မက်ဒီလက္ခဏာတွေလဲယုံနေကြီးတာတာပြဆွဲတာတွေလဲယုံနေယုံနေအတိုင်းနဲ့လုပ်တယ်ဒီသူတွေမှာတရဏဂုံတည်သူကလျာဏပုထုရှင်ဖြစ်မလားဒီသူတွေကအရိယာဖြစ်နိုင်ပါမလားအရိယာတို့ရဲ့အစိုးမကနာကြားရတဲ့တာဝကဖြစ်သူအကြအမြင်ရှိပုထုရှင်နေတော်ဖြစ်နိုင်ပါမလားအဲ့ဒီပုထုရှင်ဆိုရင်တော့မှားတွင်ဒီလောက်မနဲ့ရဘူးသူတို့အမှားယွင်းဟာလေးနဲ့လွန်းတယ်
ตาดนาโรยเอ็งวิตาดาวมาด้วยยาเวไม่สาดได้ที่ไม่เพียบบุลูเบียวเสียสานะจะสามามชิ่งดิลูเรศีมาตมาได้ที่เปลือยเต็มเลยตมาได้ที่ไม่ใช่พยายามดิตมาได้ที่อาพยายามได้ยังมุ่งเวดามามชิ่งพยายามได้เอาที่มีเนื้อลูเปลือยเบียวเลยเปลือยยุบหน้าจามีเมื่อไรได้ยังงูมาที่มีเนื้อบุลูเบียวยามดามีพยายามหูเลยเปลือยเบียวเลย พยายามยิ่งเช่นหาแต่ยาแต่ยาไม่ดีเว้พยายามยิ่งเช่นอยากกูโน้กูว่าอยู่เพื่อปวามยาบีเมเป็นลูตีนายมาเลยพยายามดีตัวดีตาวกาตั้งกาหูเลยตีลูมยาหูตั้งกาโกยกูว่าอยู่เพื่อปวามยาเลยอยู่เพื่อปวามยาเลยสักลงดีเว้ตีมีมาแต่เจ้าที่เพื่อพยายามสิกะตัวดีหาแต่เรื่องกงตีกูจังเกี่ยมาเลยมีอุปลาสิกะตัวดีลูดาไม่ยามาวะ กบิลวัวมุดมาเตียนตีลูตระหนักงตีเฮียนเลือกกบิลวัวตาตั้มกบิลวัวตามุดมาหาตระหนักงตีเรลูเฮียก็ตีบิบดีรักเฮียจีโร่จีดูว่าเฮียหูตีเรลูได้ไปยาเฮียตีบูฮาเตียดีอะไรจีดูว่าเตียดีดูสุธาโรเตียดีดูลูเล็บเพี้ยตัวเฮียตีบูฮาตั้งกาเลตีดูบ่ ที่เราตระหนักงตีเรื่องสุโรที่ดูหาอันยิ่งมันสิ่งดูบ่แต่ยาหาอันยิ่งมันอู้มูเรียมาโหลาอันยิ่งก็มันเอาดีเลยมันนะบ่ที่เราเบียวลูดีเลยไม่ยันโอ้มันกันจ้าที่มันวิพีดาเรียนไม่ยากได้เว้ยยี่เกิดสกาวิพีนสุจิเมื่อมุดมาตระหนักงตีเรื่องตระหนักงตีดูว่าพยายามตีได้เว้ย ที่ดูหาเนี่ยมาดูมาเลี้ยงมาไม่ใช่ได้เว้ยแต่เรื่องไม่ใช่ดูว่าสาสุริยาเว้ยริยาหาไม่เรียกอะไรที่มุ่ยสีว่ามันเป็นเว้ยแต่เรื่องชุกไล่ดูมุดมาหาริยาพี่เดือดลุยยาเลยริยาหาไม่ใช่สีว่ามีเวดละมีเวดรู้ดมาตีละมันลงบุลาที่รู้เปียดนะพี่ ชอบเอาการรู้ดมาตีลายตีเดียนเนี่ยแสดงช่างเจียมเองไปหามาต่อยาลูมาโหดเลยไม่ยอมเรียนเนี่ยที่ยาวออกมาต่อยาลูพี่เดือดสุราเทียนชาลาเว้ยมิงลาเนี่ยมุ่ยสีมุ่ยสีวันนั้นสรุปพยายามให้เราเด็ดเฉลี่ยสีเดียเอร่าก็มิงลาต้องเสียสีป้ามาเว้ยไอ้หมาลูมิสซาปานาซาตันยมอลูพี่เด แต่เดี๋ยวตัวเชงอุตันยมาลูกดาหามิงลาเบลูโคราพิดแต่ยมาลูกเดือดสุราเป็นลูเล่แต่ยมาเอ็นเอกุสังซีเจนลูเด็กเปียยาฮีโร่สังซีเอสุราเป็นลูลูกดาเล่มาเต้าเพนีราวโคราลาอามูมาลูเอาเต้าดาวโคราลาทาวซีเซจิบุเว่ซีเซเดสุราจะต้องเจ้าเนสิพยาจีราเว่เด็กสกลงพันเนมุเนสิพยาลาเน่ แต่ชาเนียก็ลาดูหอบเยอะจะมีเนี่ยเชียนเพียงสิพยาลาโตและด้วยพี่ยาด้วยมาชีเด็ดที่นั่งจีวีเนี่ยนี่นั่งสิพยาลาเลยเว้ยหลวงมาเต้าด่านเนี่ยหลวงมาเต้าด่าไปหาสังสีด่าเลยปัตมานี่เนี่ยจีเอ็นตีเตี้ยเต้าด่ามีบุมาเต้าเพนนี่จีเพียสังสียามาลา ตัวยามาสุยตีเดียตัวเชี่ยมาช่างเจียนเจียหามิงลาพี่เดียลูกเบียวบุกเอาเนี่ยตีเดียตัวดาวิวสังสียาเมลูกเบียวบุมโหดีโรตัวดาวิวมันลงเอาสังสียาเมลูกจูเดียชีตัวเมดีโฮเจก้าการะกับยาสุโรมันลงเอาตัวลูกได้เป็นแม่ยาเอาแม่ได้เป็นแม่ยาเอาชูมายาเม ทุกอย่างนี้เนี่ยสัจจีเมื่อสุ่ยแต่ชาเนียมาตีเดียนเนี่ยสับบีพยาโฮจะดูเนี่ยนี่ยามเนี่ยเดี๋ยวเดี๋ยวบีเดโฮจะดูอย่าจีมันลงมือสังสีดาหามิงลาพี่เดลุยามเนี่ยแต่ชาจะดูสีดีมาเว้ยแต่เปลี่ยนเลยไหมไอ้ที่โฮจะดูสีดาวมันจะดีดีโรดีนี่เนี่ยเลยดีจะโยลุไม่ยากเว้ยมิงลาเนี่ยอัตตาเราสูงนี่เนี่ยสี่สิบจีอามเนี่ย ไอ้ยาตัวดูฮะมิงลาเปียดดีละลองจงต้องมามิงลาเปียดดีละที่นี่มามิงลาสุราปาเลมียามิงลาวูมิงลาตัวนี้เดี๋ยวมาตุ๊ดทานเนี่ยเปลี่ยนท่าเลยมิงลาฮะตุ๊ดทานน่ะก้าวดีเอตียาเบปโอไอ้ที่ตัวนี้กูมาก้าวดีเป็นลูตีเดเลยเปียท่าเลย
Yaja ma, tapata ma para zida. Tapata tuting pisani. Be ma mesu, be tu anaima makanyavi, chanta alu jau jare lu pide. Ting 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 tauda mingla mapia. Tiro, mingla sure, depe po yau, depe po yo po. Penia mesu, be tu anaimuma makanyavi, chanta alu jau da mingla po. Mingla ye anan tibi suro di mingla wu yet tau ye sao nain de lam sao nain gula. Alon chon tau ye sao nain de lam sao nain gula. Letri di wu jibu ve. Alon chon tau ye mingla wu ma sao nain cha ma garo di cha ve. Ting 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 tau ye mingla ne a mingla beha pietle jiam. Di ni gavan ti di poku ji suzi sui nui jara daima yet pa danya de. Elima, Duruga, Luji, Lugao, Mia, Bibi, Melon, Aung, Ting, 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 Taukja, Tongja. Dilu Taukde, the Zongdea, Song, Shong, Nina, Dukha, Yauda, Pija, the La, Dari, Pi, Amingala, Mingala, Pieta, Po, Taukde, Tudu, Jaja, Shong, Nemu, Dukha, Yamu, Longwa, Po, Trot, Malava, Wu, Lura, Season, Dai, a Piausha, Machine, Song, Yet, Duan, Nainjara, Jibare. แต่ยังมาเนี่ยมาเต้าผมหกสองสี่บูดาแต่จะเอาเลือดดีมาเยอะกูมันลงเอาเต้าอีมิงลาไม่เปียบเอาทีโร่สองสี่มือสุดาไม่เต้าผมหกเองมันลงบุลูเองพี่ผู้ชิบาร์เลยแต่เรียกรู้ดมาตีละไม่เต้าอย่างนั้นฮะไม่เลี้ยวเอาลงไม่เต้าอย่างลูดาพี่เลยพี่ฮะที่ติดขายเอ็งพึ่งบาร์ดาเดียร์อีอาลูเน่ช้าช้านานาพอเลยดูไรนานายเน่เนี่ยท่าชิชิพอเลย ที่ได้ขายอันนั้นฮะยังยังเปียตาเลยนุ่นยังเปียวเปียวเลยพยายามดีพอจะดีฮะพยายามยุติพี่ยังกุญชีเลย